ားလုံးပဲမင်္ဂလာပါရှင်ကပလာ channel မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စာရေးသူမမောအင်လျာရေးသားထားတဲ့ဝေးဆိုတဲ့ဝိထုတော်လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ဝေးချို့အပေါ်ထားရှိတဲ့တန်တရာအတွေးတွေကိုရေချားမြေချားအထိယူမသွားပါနဲ့လားဆရာရင်ချို့အမာတွေပါပဲချို့မိုင်မဲမှုတွေပါပဲချို့တွေ့ဝေမှုတွေပါဆရာရဲ့မေတ္တာစေတနာကျိုးမြင့်လေးတွေကိုအချုပ်အနောက်ဂွန်ရက်ကြီးလို့ယူဆခဲ့တယ်။ဆရာရဲ့စိုးရင်ဟန်ထားမှုကိုလည်းတမဏိဘောင်ကြီးလို့မြင်ခဲ့မိတယ်။ဒါကြောင့်အချုပ်အနောက်ဂွန်ရက်ထဲကအလွတ်ယုံထွက်ခဲ့တယ်။တမဏိဘောင်အတွင်းကလည်းပြေးထွက်ခဲ့မိတယ်။ဒီအချိန်မှာမေတ္တာစေတနာဒုတယ်ကြီးကိုရင်မာပိုက်ပြီးတအံ့တော်ငေးမောကြံရိပ်ခဲ့တဲ့ဆရာကိုလစ်လျူရှုခဲ့ပြီလေ။ဆရာကိုချုံမသိသလိုချို့ကိုလည်းဆရာနားမလည်ခဲ့တာလား။တကတူကမြေနီလန်းလှလှကလေးတွေကိုညနေတတရရအချိန်မျိုးမှာခြေလန့်ဆန့်ရင်းအပြင်းပြင်းလမ်းလျှောက်ချင်နေဆရာ။ဆရာပြောသလိုအသက်မထွက်မလှုပ်မရှက်ထိုင်နေရတဲ့စာကြည့်ခန်းထဲမှာစိတ်ကိုထိန်းချုပ်ရင်း dressing တွေ drop down တွေအကြောင်းကိုကြည့်လေ့လာစီးပူးမနေချင်ဘူးဆရာ။အေးရရေပြင်ရဲ့အလှကိုငေးပြီးတော့ရေဆက်မှာခြေချလို့စော့ကစားချင်နေ။မမြင်နိုင်စွမ်းနဲ့လေထုတွေကအရာတွေကိုတပင်တပန်းဆန်းသက်ရှောက်ဖွေမနေချင်ပါဘူးဆရာရဲ့။ဆရာကပြောတယ်စိတ်ကူးရင်ကဘာထဲမှာကြီးချို့ကိုရှိမနေစေချင်ဘူးတကယ်လက်တွေဘဝမှာချို့ကိုရှိစေချင်တယ်တဲ့ချို့ကတော့လေလာစားမှာဆရာရဲ့ဆရာလက်တွေစမ်းသက်ခန်းထဲကဖန်ပြွန်တွေဖန်အိုးတွေအယောင်တွေအနဲ့အရသာတွေခဏထားခဲ့စမ်းပါဒီမှာပန်းပွင့်ဒီမှာလိပ်ပြာလေးတွေတဘာဝရဲ့အလှပတွေကိုခန်းစားလှည့်စမ်းပါလို့စွဲခေါ်ပြချင်စမ်းတယ်ဖြစ်ချင်တာတွေကစန့်ကျင်နေပါကလားဆရာဒါပေမဲ့ဆရာရဲ့ဒါဟာဆရာနဲ့ချုပ်ဝေးခဲ့ကြရတဲ့အဓိကအကြောင်းချက်မဟုတ်ပါဘူးဆရာပြောဆရာကောင်းတဲ့နေ့တနေ့ပါဆရာဘာသာရဲ့အလိုက်ဖွဲ့စည်းထားတဲ့အသင်အသီးသီးတွေအသင်းနာအချင်းချင်းရင်းနှီးမှုရရှိရင်စာသင်ခန်းရဲ့ပြမပတ်ဝန်းကျင်ကိုလေ့လာသုံးသပ်ရေးဖို့ဆရာရဲ့တန်လင်းမြို့ဟာလေ့လာရေးဦးတည်ရပါပါလာကြီးဖျားဟာလေ့လာရေးခီးတထောက်နားရပါကြောက်တန်းရည်လေဖျားကတော့ဆွဆွဝဲဝဲအေးအေးဆေးဆေးတပြော်တွေပါဖျားပူကြရနေရပေါ့တန်လင်ခီးကအပြန်မှာဆရာဟန်ဆရာအပြုံးတွေနဲ့ဆရာအကြည့်တွင်းချုံနေရယတနာဆောင်အထိလိုက်လို့နှုတ်ဆက်ကြလျက်ချိုးရဲ့ဆရာရဲ့လို့အတိအမှတ်ပြုကြပြီလေအဲ့ဒီနှစ်ကချိုးစာမင်းပွဲအောင်နေဂျီနူးစရာကောင်းတဲ့နေ့တနေ့ပါဆရာအဆောင်မှာစားတောင်းရတာကြာလာတော့လေအပြင်ထွက်စားကြရတာအရသာရှိတယ်ပေါ့နန်းစင်ဟိုတဲကဟင်းခွက်တွေရဲ့အရသာဟာဆရာစေတနာကြောင့်လားချို့အပြုံးကြောင့်လားချို့မြနေတာတော့အမှန်ပါပဲလေရင်းနှီးမှုရဲ့တိုးတက်လာခြင်းအထိတ်မှတ်ဆိုပါတော့ဌာနဆိုင်ရာလှုပ်ဆောင်ချက်တွေမှာဆရာထက်ထက်မြက်မြက်ရှိပုံကိုချို့တဘောကြတယ်ကျောင်းသူတချို့အနေနဲ့ချို့တက်တက်ကြွကြွပါဝင်လှုပ်ရှားတာကိုဆရာကချီးကျူးတယ်ချို့ဆရာစီလာခဲ့အောင်ဆရာချို့ဘယ်လိုဖြစ်တာလဲချိုးပါဖြစ်လို့လဲဆရာချိုးပြီးခဲ့တဲ့တပတ်မှာအမှတ်တွေတိတ်နေပါလားဆရာရဲ့အရေးတကြီးစာရေးတော့ဘာများလဲလို့အမှတ်စင်းချိုးသိပြီးပါပြီဆရာရဲ့အေးဆေးတဲ့ချို့အမူရဟာအရေးတကြီးဖြစ်နေတဲ့ဆရာဟန်ကိုပို့ပြီးလေးနဲ့သွားစေတယ်ပေါ့ပေါ့ဆဆနိုင်လာကြည်လားချိုးဒီပုံအတိုင်းဆိုရင်စာမွေးဝဲကြနိုင်တယ်စာမွေးမွေးအမွေချိုးတို့ကြောင်းနေကြတာလားဆရာအော်ချိုးရဲ့စာမွေးအောင်မှတိချင်တဲ့အရာတွေကိုနောက်တစ်ဆင့်တိုးတက်တိမြင်အောင်ရှေ့တိုးနိုင်မယ်မဟုတ်ဘူးလားကွယ်ဒီနောက်တော့ဆရာဟာချို့ကိုဆုံးမစကားတွေဖြောင်းပြစကားတွေတိုက်တွန်းမှုတွေနဲ့ပဲအမြဲလို့သတိပေးနေတော့သည်ဆရာအပြောရဆိုရင်ချို့စူးစားရမည်အတန်းတွေအောင်မြင်ရမည်ဘွဲတွေရရမည်ချို့ကဆရာကိုမိုးကြော်သူလို့ပဲဆိုမိသည်ဆရာဖြစ်စေချင်တာတွေချို့လိုက်လုပ်နေရမှာလားလွတ်လပ်မှုကိုထိပါလာမှာဆိုတဲ့ချိုကငှက်ကလေးလိုလွတ်လွတ်လပ်လပ်ပြန်တန်းနေချင်တယ်။တားဆီးလေလေယုံထွက်ချင်လေ။မနာခံမှန်းတိလေလေချုပ်ချက်ချင်လေ။ချိုနဲ့ဆရာရဲ့ရင်တွင်ပရိပခလေးတွေပါပဲ။ဒီပရိပခကလည်းဆရာကိုချိုရှောင်ပြေးမိခဲ့တဲ့အဓိကအကြောင်းတော့မဟုတ်ခဲ့ဘူး။စနေနေ့ညနေကလှည့်တန်းစီမှာချိုကိုတွေ့လိုက်တယ်။ဟုတ်ပါတယ်ဆရာ။ချိုတို့မဟုတ်ထွက်စားတာ။ချိုတို့လိုတမင်ထည့်ပြောလိုက်တာကဝန်ခံလိုက်တာပါ။ချိုနဲ့ကိုကျော်လွင်မှာဆရာချက်ချင်းအိမ်ထဲဆယ်လိုက်ပြင်မဲ့ဆရာမျက်နှာပြတ်သွားတာသိလိုက်ပါတယ်။စာမေးဝိုင်းနေပြီမဟုတ်လားချိုဒီလိုပဲခဏခဏထွက်သလား
ချိုးစားချက်ပါတယ်ဆရာရဲ့စာမျက်မှောက်အောင်ရမယ်ဆိုတဲ့ယုံကြည်ချက်ရှိရလားဒါတော့ချိုးဖယ်သိနိုင်မှာလဲဆရာရဲ့ချိုးကပေါပေါဆဆပြောလေလေဆရာကပြင်းပြင်းထန်ထန်တတိပေးတံပါလေးပါပဲဆရာအဆုံးမစကားတွေကချိုးနားမှာရှံကုန်ပြီးဆရာရဲ့ချိုးယောက်ျားမိတ်ဆွေတွေနဲ့တွားလာတာကိုတဝင်းတော်စိတ်တစ်ခုနဲ့ချိုးကိုဖိစူနေတာလားလို့ပဲမိုက်မိုက်မဲမဲတွေးမိတယ်ပြီးတဝင်းတော်ရင်လဲကိုရိုင်းကကြယူဆိုင်ပါလားကြားလို့အဝင်မခံနဲ့ပေါ့လို့စိတ်ထဲကပြောမိသည်နောက်တော့ဘယ်နေရာမှာချိုးကိုဘယ်သူနဲ့တွေ့လိုက်တယ်ဆိုတာကိုဆရာမပြောတော့ပါဘူးဆရာရှေ့မှာတဲ့ညနေချင်းဆိုင်တွေ့ပေါင်းကများလာပြီကိုဒီလိုနဲ့ပဲနှိဝက်ကျိုးလို့ကြောင်းရက်ရှိပိတ်ခဲ့ပါပြီချိုးနဲ့ဆရာတို့ရဲ့ဆက်ဆံရေးကစံတဝါဝါပါပဲဒါပေမဲ့ဆရာကြီးခွဲခွာချင်းကစကားပြောပါလေရောလားဆရာရဲ့တိမ်မွေးတဲ့စာလေးတွေကချို့အပေါ်တန်ရောစင်ကြီးချောင်းကိုပြတယ်ချို့ရဲ့နှွဲပြောင်းတဲ့စာတွေကဆရာအပေါ်တွေ့တာမိချောင်းကိုဆိုကြတယ်ဒုတိယနှစ်ဝက်ရဲ့ကျောင်းပြန်အဖွဲ့မှာတော့ချို့ဟာဆရာဖြစ်စေချင်တယ်လို့အကောင်းဆုံးဖြစ်အောင်စူးစမ်းပါမယ်လို့ဂတိပေးပြီးသားဖြစ်ခဲ့ရတယ်ချို့စူးစမ်းတော့စူးစမ်းခဲ့သားပဲဆရာရဲ့ဆရာစီမင်းကတင်းကျပ်လွန်အားကြီးတော့ချို့သီးမခံနိုင်ဘူးဆရာကနေရာတကာပုံစံကြီးနဲ့ထားချင်တယ်ဒီလိုနေဒီလိုလုပ်ဒီဟာမလုပ်နဲ့ဓာရုဗေဒညင်မြချင်းတွေတဲ့ဆရာဩစာအစုံအမတွေကိုမှတ်ရတော့ပိုပင်ပန်းနေချိုကနူးညံ့နေဆရာဆရာစီကန်းကတင်းမာလွန်နေဒါပေမဲ့ဆရာရဲ့ဆရာဩစာအောက်ကချိုလုံးဝလွတ်အောင်ရုံးမထွက်ခဲ့သေးပါဘူးဘာကြောင့်လဲဆိုတော့ချိုနူးညံ့တဲ့နှလုံးသားကဆရာကိုတွေ့တာမိချစ်နေမိပြီကိုဒါနဲ့မြမင်းကလေးရဲ့မင်းကိုကဘာကြောင့်များရှောင်သွားရလဲတည်ငိမ့်နဲ့ဆရာရင်ကိုလှုပ်ရှားအောင်ဘာကြောင့်လှုပ်သွားရသလဲတန်းစင်တဲ့ဆရာစေတနာကိုအညစ်အနွမ်းဖြစ်အောင်ဘာကြောင့်မှွေနှောက်သွားရသလဲလို့ဆရာကဆိုတော့မယ်ညီမလေးရဲ့စိုးရိမ်မိတယ်ညီမလေးရဲ့စိုးရိမ်မိတယ်အနားမှာနေကွယ်ဆရာအနားမှာနေပါကွယ်ဓာရုပေဒဌာနဆရာအခန်းထဲကထွက်လာတိုင်းမကြားတကြားနှောက်ပြောင်တီဆိုကြတဲ့ចောင်းသားကြီးတွေရဲ့လှောင်တံတွေလေချိုးရှက်ပြီဆရာရဲ့ဒါကြောင့်ဆရာစီလာရမှဝင်လင်းနေပါတယ်ဆရာအခန်းထဲမှာဆရာမရှိတဲ့အချိန်တငယ်ချင်းတွေနဲ့အတူတူစာလာချက်ဖို့ကိုတော့ချိုမရဲတော့ဘူးစာချက်ဖို့ဆိုရင်ကိုနေရာရွေးလွန်းတဲ့ချုံရော့ဝါလိုစိတ်လွန့်ပါလွယ်တဲ့ချုံဒီလိုဆိုပြန်တော့စင်ချေကန်ဆရာအချောင်းတွေနဲ့စာအုပ်ကိုမျက်နှာချင်းမဆိုင်ချင်ပြန်ဘူးချိုးအခန်းထဲမှာဆိုရင်လဲအိယာထဲမှာအသွေးနဲ့ကျဲပြီးစိတ်လေရင်စည်းဖို့လောက်တာချိုးဝါသနာပါခဲ့တာအင်းရကန်ဆောင်မှာအဖို့တစုနဲ့ဆိုရင်တင်ငန်းစာအကြောင်းစာအကြောင်းဆွေးနွေးဖို့ထက်ကဗျာအကြောင်းလင်္ကာအကြောင်းဝိုင်းဖွဲ့လောက်သာချိုးစိတ်အားထက်တန်ခဲ့တာဒီတော့လည်းအပတ်စဉ်ဂျူဒိုရီယာတွေဖြေရမယ့်အခန်းကလည်းချိုးပြေးတက်လာခဲ့ပြန်ပြီဒါရုဗေဒလက်တွေ့ခန်းထဲကချိုးလစ်တက်ခဲ့ပြီချိုးတို့လက်တွေ့စမ်းသပ်ခန်းထဲမှာဆရာလာတင်နေတယ်ဆိုတာကိုတော့ချိုးမသိခဲ့လို့ချိုးအဖြစ်ကိုဆရာမသိပဲဘယ်နဲ့နေပါမလဲချိုးဆရာစကားကိုနားမထောင်ပါလားကွယ်ရှောင်နေတဲ့သူကိုမှမတွေ့တွေ့အောင်ရှာပြီးဆရာကဆိုပြန်တယ်စာအုပ်တွေကိုလည်းဆရာကစစ်ဆေးလျက်ကွက်လက်တွေများနေတဲ့ချို့စာအုပ်တွေကိုကြည့်ပြီးဆရာကစိတ်ပြက်လက်ပြက်ခေါင်းခါတယ်ပြီးတော့ချို့ကိုကြည့်တယ်သိပ်အထင်သေးတဲ့အကြည့်လို့ချို့ခံစားရတယ်ဆရာအကြည့်ကိုချို့ခံပြင်းမိတယ်ထပ်မံမိုက်မဲခြင်းလို့ဆိုရမလားချို့အပေါ်အထင်သေးတာကိုချို့မခံချင်ဆုံးပဲမာနခဲတလွဲစပင်ကောင်းခဲ့တဲ့ချိုးနားလည်မှုအမားနဲ့မခွဲခြားတက်ခဲ့တဲ့ချိုးခလေးရဲ့အတွင်းနဲ့မရင်ကျက်သေးတဲ့ချိုးဆရာကိုအထင်လွဲတယ်ဆရာမြတ်တာကိုလည်းစော်ကားမိခဲ့တယ်ဒီစာရီမကျက်တော့ဘာဖြစ်မှာလဲဒီစာမင်းမွဲတွေမအောင်တော့ဘာဖြစ်မှာလဲဒီဘွဲမရတော့ကောဘာဖြစ်သွားမလဲဆရာကရောဒါရီရမှချိုးကိုခင်တွဲမှာလားဒီလိုဆိုရင်တော့ဆရာစေတနာကိုချိုးမယုံဆရာမြတ်တာကိုချုံမလေးစားဆရာတန်ရောစင်ကိုချုံလက်မခံချင်တော့ဘူးလေဒါပေမဲ့ဆရာကိုရှောင်ပြေးခဲ့တာမကျေနပ်မှုလေးတွေကြောင့်ကြီးပဲမဟုတ်ခဲ့ပါဘူးလေချို့အရေးချင်းကိုချို့အထင်ကြီးတယ်ချို့ညာရေးကိုအားကိုးတယ်ဒါကြောင့်ချို့မာနကိုပြိုခဲ့မိတယ်ဒီစာမင်းပွဲကိုအောင်အောင်ပြင်းမယ်ချို့စားချက်ပြီးလက်တွေခမ်းနဲ့ပြန်ဝင်ပြီးပြက်ကွက်ခဲ့တာတွေပြန်ကူးပြီးတငယ်ချင်းတွေကိုအားကိုးရတယ်နားမလည်တာတွေများလာတယ်ဓာရုပေတာဆိုတာအမိခံတဲ့ဘာသာမျိုးမဟုတ်ပြက်ကွက်တာကိုခွန်လွတ်တာမျိုးမဟုတ်ပြစ်ပယ်တာကိုတီးခံတတ်တာမျိုးမဟုတ်အမြဲထိတွေ့ကင်တွယ်နေမှကျွမ်းကျင်တတ်တာမျိုး
အစဉ်စူးစမ်းရှာဖွေနေနိုင်မှပိုင်နိုင်တတ်တာမျိုးထာဝရလေးလာနေမှလိုက်မိနိုင်တာမျိုးချိုးပင်ပန်းလာပြီးခေါင်းတွေပူလာပြီးအုံနာတွေထဲလဲဆူလာပြီးစာမင်းပွဲကလည်းနီးလာပြီးချိုးဘဲမှမသွားဖြစ်ဘဲဧည့်သည်မှလည်းအတွေ့မခံတော့ဘူးအစားကောင်းကောင်းမစားနိုင်တော့ပါဘူးဆရာရဲ့ချိုးမတွေ့တာကြပြီစာမင်းပွဲအတွက်တိတ်ပင်ပန်းနေပြီလားနားမလဲတာတွေဆရာနဲ့လာတိုင်ပင်ပါချို့အတွက်ဆရာစိတ်ပူတယ်။တိတ်လည်းအပင်ပန်းမခံနဲ့။ကြားမရည်လည်းကြူဆိုင်။ဆရာဟုတ်တယ်။ဆရာစီလာဖို့တတိယပင်မဲ့တမင်မလာပဲနေခဲ့တယ်။နေခဲ့တယ်ဆိုရင်ပုံမှန်မှာပေါ့ဆရာ။ပြီးတော့ဆရာကိုချို့စိတ်ကောက်နေတယ်လေ။စာမင်းမွေးပထမရက်။ကျောင်းသားတိုင်းအာပါတရားဖြေကြတယ်။ချို့တော့အသင့်တင်ပါပဲ။ဒါပေမဲ့မကြနိုင်ပါဘူးလေ။ချို့အားမလျှော့သေးပါဘူး။ဒုတိယနေ့မစိုးပါဘူးတော်တော်လေးဖြစ်နိုင်တယ်ချိုးအားတက်လာပြီတတိယနေ့တိတ်မရဘူးသူများတွေကလွယ်တယ်လွယ်တယ်နဲ့អော်နေကြတယ်တိတ်ဆိတ်ညစ်တယ်စတုတ္ထနေ့ဘာတွေမှမသိပါလားဘာတွေရေးထားတာလဲဘာတွေလဲဘာတွေရေးချရမလဲဘာလို့ရမှာလဲစာမင်းဝဲခန်းထဲကထွက်လာရမှာလားဆက်ထိုင်နေရအောင်မလားဘယ်အချိန်ထိထိုင်ရအောင်မလဲဖြေခွင့်အချိန်သာ3နာရီတဲ့ကုန်ခဲလိုက်တာစာမင်းဝဲခန်းထဲကထွက်လာပြီးအင်းရကန်းဆက်မှာတွားထိုင်နေငင်းပြီးငေးရတွေးမိတွေးရတွေးနေမိတယ်လေကလည်းအေးလိုက်တာချမ်းတလူလိုပဲအင်းရေးပြက်ခဲတဲ့ညတွေကြောင့်ခေါင်းထဲမှာကြိုက်ခဲနေတယ်စိတ်ပူပန်မှုကြောင့်ရင်တွေတလှလှခုန်လာတယ်အဲ့ဒီညမှာချိုဖျားတယ်နောက်နေ့မနက်မှာစာမင်းဝဲခန်းကိုမဝင်နိုင်တော့ပဲစေခန်းကိုပဲရောက်ခဲ့ရတယ်စေခန်းကနေဆက်ဖြေရပါတယ်လာဆောင်တဲ့ဆရာမကအကျဉ်းနာနဲ့ဖေးမှပါရဲ့ဒါပေမဲ့ချို့ကောင်းထဲမှာဘာမှမသိဘာမှမရှင်းဓာရုပေတာဆိုတာအယောင်ဆုံးလားအနံ့ထုံသလားစုပ်ကင်လို့ရသလားအငွေ့လားအဆိုင်အခဲလားအိုးရှုပ်ထွေးလိုက်တာပရိယေမြားလိုက်တာမာယာကျွယ်လိုက်တာတရလေးအောင်မရော့ပဲအပူချိန်နဲ့မူးနောက်စူဝင်နေတဲ့အုံနောက်နဲ့ဒီအရှုပ်ထွေးတွေကိုဘယ်လိုဖြေရှင်းရမလဲသွားဘာမှမတွေးချင်ဘူးဘာမှမရေးချင်ဘူးသွားစမအဝေးကြီးကိုသွားကြစမတယောက်ထဲနေပြစေအိတ်နေပြစေစေခန့်ရဲ့ဧည့်သည်ချိန်မှာပထမဆုံးရောက်လာတာကဆရာဆရာပါလားဆရာဘာများပြောချင်သေးလဲဘာများပြောနိုင်အောင်မလဲပြောလို့ကဘာတွေအကြောင်းထူးလာမလဲဆရာပြောမှတွေလဲချိုနားမထောင်ဝင်ဘူးမကြားဝင်ဘူးဆရာရဲ့ဒီတခါတော့ဆရာကအကျဉ်းနာအပြုံးနဲ့ဆူခဲ့တယ်နေကောင်းအောင်တော့နေပါကွယ်ဘာမှမတွေးနဲ့တဲ့ဘာမှမတွေးနဲ့တဲ့ဘာမှလည်းမတွေးချင်တော့ပါဘူးဆရာရဲ့နောက်နေ့တွေမှာလဲချို့နှစ်ဖူးပေါ်မှာရေခဲအိတ်နဲ့အပူချိန်ရော့အောင်တူနာပြုတ်ဆရာမတွေကစူးစားတယ်အဖျားဒီဂရီကဆရာမတွေကိုတော်လှန်တယ်စာမင်းမွဲကဝတ္တရားမပြတ်ဆက်စစ်တယ်မေးခွန်းလွာတွေကတာဝန်မပြတ်ရောက်လာတယ်တတိရတာရမရတာမရဖြေချင်တာဖြေရေးချင်ရရေးမှန်ချင်မှန်မှားချင်မှားအောင်ရင်အောင်မအောင်ချင်နေဘာမှမတက်နိုင်တော့ပါဘူးလူနာကြည့်ဖို့ဧည့်လာချိန်က3နာရီခွဲအပြင်မှာဆရာရောက်နေတာက3နာရီမထိုးသေးဧည့်သည်ပြန်ချိန်က6နာရီနှင်ထုံးမှဆရာပြန်တော့6နာရီခွဲဘဲလူတွေကအကဲခတ်တယ်တငယ်ချင်းတွေကအဝေးကပဲကြည့်နေကြတယ်ပြီးတော့သူတို့မျက်နှာမှာနောက်ပြုံးလေးတွေနဲ့ဆရာပြန်ရင်သူတို့လာပြီးစကြပြီးနောက်ကြပြီးနေမကောင်းလျက်နဲ့ရေရတယ်ဝမ်းနဲ့လျက်ကြည်နူရတယ်စိတ်ပြက်ရင်ကပီတိဖြစ်ရတယ်ဆရာရဲ့ကျောင်းပိတ်လို့သူများတွေအိမ်ပြန်ကြတော့ချိုကအားနေနေသေးလို့စေခန်းမှာကြံခဲ့တယ်အိမ်ပြန်ချင်လာပြီလာပြုစုနေတဲ့အမေကိုလည်းတနာလှပြီချိုအမေကဆရာကိုခင်ပါတယ်ချိုအကိုကလည်းဆရာကိုလေးစားပါတယ်သူတို့အားလုံးချိုနဲ့ဆရာကိုနားလည်နေကြပါပြီ။ချိုတို့မိသားစုအိမ်ပြန်တော့ဆရာဆမ်းမွဲဖြေရင်ကြံရက်တယ်လေ။မဟာသိပ်ပံအတွက်ပေါ့။ချိုလည်းစိတ်ပူတက်လာပါပြီ။ဆရာဖြေမှဖြေနိုင်ပါဦးမလား။ဆရာစာမကြက်နိုင်အောင်ချိုနှောက်ရှက်ခဲ့မိပြီထင်ပါရဲ့။ခွန့်လွတ်ပါဆရာရဲ့။ချိုကိုခွန့်လွတ်ပါတော့။ပြန်တာလာရတယ်ဆရာကိုလွှမ်းလိုက်တာ။ခွဲရတာကတလခွဲ။စာဖို့သမားအိမ်ကိုဝင်ရတာကရက်30လောက်အောင်စင်းထွက်ခါနီးလေဆရာစီကစာတွေလာလေလေချိုတိပါပြီ
เสียช่วยก็ที่เล่าดังในตอนนี้เลยพี่เอาไปในเรื่องสุขเรื่องก็สามีไม่ยอมพี่ก็ช่วยตีบ้าไปเสียสิบปุระก็ช่วยพี่มาลามาโกเป็นหัวละเทนี่ตายไม่เลยที่นี่ก็ช่วยสามีไว้จ้าเลยจ้าพี่ยามมาช่วยพี่ลาเขยเลยเสียเสียมาเรื่องตายจะจุดจุดเดียพี่ลาเขยมาเลยช่วยชุดเดียยันน่าสังกูรอช่วยเวียนไม่เอาหรอกเลย โชว์เนี่ยเรียบร้อยเลยก็เอี้ยกันน้ำมาเลยโชว์เปล่าไปเลยโชว์เดียวไปเล่ามีอะไรตัวเลยอาสาวันนี้ลงก็เอี้ยก็เช่าในมือถือเข็นเขวี่ยเลยคู่รอเอี้ยยังยันเนี่ยลากูแต่ว่าจีจีพี่มาเปลี่ยนลอยเลยมันได้จังแต่ยังเลยเอี้ยกันไปก็ชอบเขวี่ยลูกโชว์จีนัดตาบ้าไปตาบีไม่เสียก็โชว์ก็ไม่เจอหน้าบุโชว์ก็เสียสูญจีเนี่ยอเมียจีเลย โชว์สามีไม่จ้ามาก็โชว์ยินดีละอยากจ้าลิตรเงี้ยเช่นหนึ่งเนี่ยจ้าอดูตัวเราก็โชว์ยินดีละเสียก็โชว์ก็งั้นคลิกตะกางโลลองใช้เทมาเทบีอลาตัดตัดท้าบุยยืนเลยรอดละเสียก็รายงานโชว์ก็ป้าจ้าปุ่นปุ่นเล่นเล่นมาสั่นนั่นเลยโชว์ก็เปล่าเอาเชื่อเอาจีนูเอากูรายยุยยันเนี่ยเต็มมือมาพิวไหนนะป้าจ้าเลยเอี้ยก็มาเช่าอย่างเราก็โชว์เปล่าเลยเสียเสียก็เบี้ยมาพาลุไล่มาลานายนั่นเลย โชว์รอเสียเลยเอ็นรีจิตคุยด่าเนี่ยมันยังไม่มาบุตะขาดเลยอันนั้นตัดด้วยสุชาลังไปนี่เด้ถ้าคุยคันในการเนี่ยทักเข้าไปเอาละเสียเอ้อโกจ้าราตีด่าโกวุฒิอาญาเปล่าหรอเนาะงั้นยังมาเส้นสายส่งเพียบบ่เด้อโกเลยโชว์ยาโกก็เปล่าละเลยเสียเนี่ยโชว์รู้ยาเคมีมุอัดได้หน้าโกยิ่งสาตีท่าเด้อโกก็เปล่าละเสียเอ้ตัวก็เปล่าเลยสุดาเสียโกโชว์ไปลุลุเปล่าอ่ะมั้ยมาเปล่าจะมุเสีย เปล่าไม่ทับบุแค่เด็กคุ้มมาแค่เด็กมาเปล่าไปเนี่ยตีแค่จ่าเลยเชื่อมาเปล่าไปเนี่ยน้าเลยแค่เด็กมีตาโชว์เนี่ยเสียจ้ามาท้าชิแค่เด็กแต่ยังเส้นทารีย์น่ากลัวมาส่งสีเช่นเนี่ยโชว์เนี่ยเสียสนะเสียก็โชว์ลุ้นสวยในมีเบี้ยเสียก็ชิดเด็กทารีย์ไม่มาเพียงไหนบุเด็กเสียก็มิงลี่เดียวก็เล็ดเทียอยู่ในอ่างจ้ามาอยู่ในพิษสงครามหัวบุเด็กเปล่าไม่ยังยินดีเลยเด็กโชว์ชัดเด็ก ว่าเลยเนี่ยเลยเสียหาชั่วอปอเจน่าบาร์เลยเนี่ยโนบาร์เลยเสียสาเรียสุทาเลียนเนี่ยชั่วอปอป้าเจ้าปุ่นปุ่นเลยเลยยูยูยายาเจน่ามูเนี่ยมาไปถุยตัวเลยป้าเจ้าเอ็นรีจิตคุยตาเนี่ยคลิ้งเหยียดเดียวหลุดบ่ท่าเขยตัวเลยมาด้วยจิมบูสวยเลยมาด้วยจิมบูด้วยเลยมาด้วยจิมบูเสียกูเลยมาด้วยจิมบูตีอยู่หลุดลุ่นในเขยเลยตัวเชียร์ตัวเลยสาเชียร์สาเลยด้วยเชียร์ตัวเนี่ยด้วยเลย โชว์เนี่ยเสียมาด้วยอะไรจ้าพี่ด้วยยังเลยน้องมาเสียจ้ารำยาพี่น้องเสียพี่ยังเลยมาเลี้ยงมาช่างตายอยู่ด้วยเบียร์ยังเลยมาจีมาพี่อยู่โชว์ตีเดี๋ยวเลยเสียเลยโชว์ก็อัดเทียนเลี้ยงนี่เดี๋ยวมาเอาละโชว์หามยันหามยาเลยมิงคลีเสียก็ใส่เหล้าชายอยู่ตั้งแต่อายุเราแต่มิงคลีหลายปุ่นเลยรีก็กล้ามาก็ที่ด้วยกระซายอยู่ตั้งแต่เสียใส่ก็น่าชักแค่เลยเดี๋ยวบ่ถ้าเจ้าเสียเลยโชว์ก็ช่างตลาดละบ่ เปล่าไม่สู้เลยเด็กพี่เลยโชว์คนนั้นมาปาเลยเอาเสียงยันเอาจอมาเสียเสียเสียจังเลยตัวเองก็พยายามเลยโชว์ไม่ยอมบุไม่ยอมเชื่อบุโชว์อ้าออเลยอ้าออเชนเลยว่าเนี่ยเลยงูเชนเลยงูพี่เด็กที่เราสู้เราโชว์ตีด่ามาเลยบ่โชว์เทน่าเลยเลยบ่จ้าแค่ยามมาเข้าบุบ่เสียก็มาลูดูเรียกมามันตัวเองเลื่อนเดือดลุติยามาเลยโชว์บาลอยามาเลย พารีมีเล่าในออกมาเลยเสียในงานจ้าก็ตัวยาเม่เลยเปลี่ยนลายและทำเม่เลยตั้งแต่ตัวยาเปลี่ยนมาตัวนี้กันเลยเสียตัวนี้หนุ่ยจ้าเนี่ยยาวเลยเสียรอดชั่วอปอเทียนเลยมาใส่ด้วยกูยี่ช้ามีจ้าที่เตยตัวเราไม่ทิมาเย่เปลี่ยนลายมาเสียและทับไว้จีมาที่ตาเนียรีกูยิ้มยอดจะจบเปลี่ยนมาบ่เนาะชั่วอัดเจอใส่กูยังกบาลเลยเปลี่ยนบาบีและด้วยกบากาเลยชั่วทับยี่เขียบีจ้าไปไม่เสียเย่ เพื่อนเสียเนี่ยมาหาตัวเลยตามมันได้ยังไม่มีตัวเลยตีเสียชนะเลยรู้ก็รอโชยเลยไปเสียโชอปอท้าชีเดตันเนี่ยตัวรู้ก็ยิ่งช้ามีช้าที่ยืมตัวเสียชนลบเสียเลยสิข้ามาก็เอี้ยมยาไปไหมโชยืนไว้ปูหลังลาวเลยโชเสียเลยมาดูว่าน่าเลยมาส่งมีบาบูเจ้าอยู่เดียวหรือยังยังตั้งแต่ยัดจีเนี่ยมีเลยโชเลทเทมาเสียอัดจวนและสั่งพิซซี่เรนเน่ซาดสั่งปลาเข้าไปเลย ที่เรามาโชว์เยจินารินยีทาเร่เสียก็ตีเสียชินารินยีทาเร่
เสียเนี่ยสังกูเลยมาลาวันโลเต็งหน้าเขิดจ้าบ้าบีดีเนี่ยดีเยดีเชยมาโรเสียมีมาบีก้าขวามเอสุราแต่เงี้ยเช่นเดียวกันที่ปูลาจ้าเลยโชว์เลสิกุบดีลาเขวาเลยไม่เมลัยเดชโชว์ด้วยข้าวมาลัยเดอติเนี่ยเสียหน้ามาเสียสวยมิวรอเรดีโรเสียมีบาริตบอดูเดเสียสนีลังตุโรริก้าวายวายเลลูกบ่ ท้องสันได้เสียการอ่ะเอ็นดรียายาบยงลูบาเบ่โชว์เสียหน้ากูมาลาวันบุษยาเอ๋ดีแต่แต่มาอ่ะโชว์เพียงเช่นชักกูเสียไปรอมาตียารอมาเข้าบ้าบุเลยใส่เทมาเดียวเดทไทยในมีดาไปเล่าจ่าไปเลยมั้ยเลยยันจะเสียงกางเกงดูทูเตะยังไว้ตัวตั้งกูจ้าเลยยาดีโอเคบ้าเช่ดีนี่อะไรมาเบ่สายดูมอมอินเลียยีตาทาร์เอ้เว้ยสุดเลยวิจิตรเลยปีส่งตัวมาบ้าเช่ Nasim beri adres jesu temare. Jemaah ini channel ini kule subscribe lelupi api bawah no.